Abraham ကိုဖျားခဲ့သူနဲ့ပြင်းဖွဲ့ပြီးသူ့စကားကိုနားထောင်ခြင်းနဲ့မှလာရောက်အသက်ရှင်ဖို့ရန်တခေါ်ခဲ့တယ်။ Abraham ကိုဖျားခဲ့သူ့စကားကိုနားထောင်ရင်ဘာပြန်ပေးမယ်လို့ပြောလဲ။ကောင်းချီးပြန်ပေးမယ်။ဖျားသခင်ကကဘာဦးတော့ကအာရနဲ့အေဝပေါ်မှာသူပေးခဲ့တဲ့ကောင်းချီးမင်္ဂလာပြန်ပြီးတော့လူသားတွေကိုသူပြန်ပေးဖို့ရန်အတွက်သူကစိတ်ဆန္ဒအရန်ပြင်းပြနေတာဖြစ်တယ်။ကောင်းချီးမင်္ဂလာကသင်ရဲ့နာမကိုကြီးမြတ်စေ။ကောင်းကြီးမင်္ဂလာတဲ့ကိုနာမည်ကြီးစေ။တင့်ကိုတင် promote လုပ်လို့တဲ့နာမည်ကြီးလာမှာမဟုတ်။ဟေးဖရားရဲ့ကောင်းကြီးမင်္ဂလာတင့်ပေါ်မှာရှိပြီဆိုရင်တင်ကအလိုလိုနေတဲ့လူတွေကတင့်ရဲ့နာမည်ကိုမှတ်မိလာလိမ့်မယ်။လူတွေကတင့်ရဲ့နာမည်ကိုလိုက်မေးကြလိမ့်မယ်။ तू ကဘယ်သူလဲ။ငါသူနဲ့အလုပ်လုပ်ချင်တယ်။ तू ကဘယ်သူလဲ။ငါတို့ company မှာသူ့ကိုခေါ်ချင်တယ်။ငါတို့ तू နဲ့ကြော်ညာထုတ်ချင်တယ်။ငါတို့ तू နဲ့လက်တွဲပြီးအလုပ်လုပ်ချင်တယ်။ငါတို့ तू နဲ့ share ဆက်ပြီးတော့အလုပ်လုပ်ချင်တယ်။ဘေးရကတဲ့ကိုနာမည်ကြီးစေရဖရားရဲ့ကောင်းကြီးမင်္ဂလာကတဲ့ကိုကြီးမြတ်စေရတဲ့ဒီကောင်းကြီးခံရသောသူဖြစ်လိမ့်မယ်တဲ့ကိုကောင်းကြီးပေးသောသူကိုငါကောင်းကြီးပေးမည်ဖရားရဲ့ကောင်းကြီးတဲ့ပေါ်မှာရှိလာလို့ရှိရင်လေတဲ့ကိုလူတွေကကောင်းကြီးမပေးဘဲနဲ့မနေနိုင်တော့ကောင်းကြီးမင်္ဂလာရဲ့အရန်လှပတဲ့အရာတစ်ခုကဘာလဲဆိုတော့တဲ့ကောင်းကြီးခံစားရလို့ရှိရင်တဲ့အာဖြစ်ပဝင်းချင်တဲ့လူတွေပြန်လေပြီးကောင်းကြီးခံစားလာရတာဖြစ်တယ်အာဗြဟံနဲ့သူ့ရဲ့မိသားစုနော်အနည်းငယ်ကတကယ်တော့သူတို့မှာဖះခေါ်တဲ့ခါထွက်လာတဲ့ခါဘေးကိုတွားရမယ်မှန်းသူတို့မသိပါဘူးမသေးကြပါဘူးမရေရပါဘူးဒါပေမဲ့ဖះတကယ်ခေါ်တဲ့နောက်ကိုနာခံခြင်းနဲ့သူတို့ထွက်ပြီးတော့လိုက်လာခဲ့တယ်။နာခံခြင်းကသူတို့စီကနေဖះတကယ်မြုံလေးနဲ့တခုလေးတော့အရာဖြစ်တယ်။မိတ်ဆွေတင်ကောင်းကြီးခံစားရဖို့ရန်အတွက်အရေးကြီးဆုံးသောအရာကဖះစကားကိုတရားရာခိုင်နှုန်းနာခံခြင်းဖြစ်တယ်။ဖះရဲ့စကားကိုနာခံတဲ့သူကကောင်းကြီးခံစားရမှာသိချာ။တဲ့ commodity တွေအုတ်ဆိုင်တို့နွားအဲ့အရာဒီခေတ်ရဲ့ပြောရမယ်ဆိုရင်ကားတွေကိုပုံဆောင်နေနော်တရိတ်ဆန်တွေကလူတွေအတွက်စားစရာတွေပုံဆောင်နေဒီအရာတွေအလွန်ရတဲ့အယံများတယ်အာဘရနဲ့လောတာအတူတူနေလို့တောင်မှမရအာမင်ပြခင်တဲ့ကိုအလောက်ထိများပြစီမှာတကယ်တဲ့ကိုလုံလောက်ရမကောက်ပိုရှံရတဲ့အခွင့်ကိုပေးလိုက်မယ်ဟာလေလုယာနောက်ဆုံးသူတို့နေရာများလို့သူတို့စီရစတက်တဲ့တဲ့နဲ့တဲ့မတဲ့တော့ဖြစ်လာတဲ့လို့သူတို့နှစ်ဦးအတူတူနေဖို့ရန်အတွက်မဖြစ်နိုင်တော့ဘူးအဲ့ဒီခါမှာလမ်းခွဲဖို့ရန်လိုတယ်လောတာကအာဘရန်နဲ့နေတဲ့ခါမှာအာဘရန်ကောင်းကြီးကလောတာအပေါ်မှာစီစဉ်တဲ့ကောင်းကြီးခံစားရတဲ့သူဖြစ်တယ်ဆိုရင်လေတဲ့မင်းကောင်းကြီးခံစားတာမို့တင့်နာကလူတွေကလေတင့်အားဖြင့်အလိုလိုကောင်းကြီးခံစားတဲ့အသက်တာတွေရောက်လာလို့လောတာကောင်းကြီးရတယ်မအာဘရန်နဲ့ तू ခွဲခွာသွားတယ် तू အကောင်းဆုံးမြို့တောတုံနဲ့ဂိုမရာမြို့အဲ့ဒီမြို့ကို तू ရွေးလိုက်တယ်ဒါမဲ့အဲ့ဒီမြို့ကအဲ့ဒီချိန်မှာဆိုအကောင်းဆုံးလို့ထင်ရတယ်နိုးနဲ့ပြားရည်စီးတဲ့ပြည်ဖြစ်တယ်ဒါမဲ့မိတ်ဆွေသိလားအာဘရန်ကြံခဲ့တာကတော့လွင်မြင်ကြီးပဲကြံခဲ့တယ်အမေဖျားခင်ကအာဗရန်နဲ့အတူရှိရယ်။ကောင်းကြီးမင်္ဂလာကအာဗရာဟံပေါ်မှာရှိတာ။သောတုံမှာရှိတာမဟုတ်ဘူး။မြို့ပေါ်မှာရှိတာမဟုတ်ဘူး။အာဗရာဟံပေါ်မှာရှိတာ။အမေကောင်းကြီးမင်္ဂလာကတင်းနဲ့အတူပါပြီးဟဲ့ဆိုရင်တင်းဘေကိုပဲတော်တော်အဲ့ဒီသွားတဲ့နေရာမှာတင်းကကောင်းကြီးခံစားရမှာ။ဖျားတင်းကိုကောင်းကြီးပေးတဲ့အခါမှာငွေကြီးတွေကဖျားသခင်နဲ့တိုင်ပင်ပြီးမှလက်ခံတတ်ဖို့လေအရင်အရေးကြီးတယ်။အထူးသဖြင့်ကျမတို့ကောင်းကြီးမင်္ဂလာတွေကိုတွားတဲ့အခါမှာအချို့အရာတွေကကောင်းကြီးလို့ထင်ရပေမဲ့ကျမတို့ကိုဖျားနဲ့ကျမတို့ရဲ့ဂျားတွေကဆက်ဆံရေးကိုအနှောက်အယှက်ဖြစ်စေမဲ့စုံစမ်းမှုတွေလာတတ်တာဖြစ်တယ်။အဲကျမတို့ဘဝမှာအရေးကြီးဆုံးအရာကဖျားနဲ့တင့်ရဲ့ဂျားတွေကဆက်ဆံရေးဖြစ်တယ်။အာမင်အဲ့ဒါကိုအနှောက်အယှက်ဖြစ်စေမဲ့အရာဘေးအရာကိုမှနေရာမပေးဖို့လို့တယ်။ဒါကြောင့်မလို့ဒီတော်တော်မင်းကြီးတွေကနိုင်ငံတနိုင်ငံလုံးရဲ့စီးစိမ်ကိုအာဗြဟံကိုအပ်ပေးမယ်အာဗြဟံကပြောတယ်ငါမယူဘူးဒီဥစ္စာကိုငါယူပြီးတော့ဖရာသခင်ကမပစ်မအောင်ဖရာသခင်ကသာလေငါရဲ့ထောက်ပံ့ခြင်းအရှင်ဖြစ်တယ်ဆိုတဲ့အကြောင်းငါလောကကြီးကိုပြမယ်ဒီနေ့သင်လည်းအဲ့ဒီလိုမျိုးဆုံးဖြတ်ထားပါဖရာသခင်ကောင်းကြီးပေးတာဘလောက်ထိများလဲဆိုတာငါလောကကြီးကိုပြမယ်ဖရာရဲ့ကောင်းကြီးမင်္ဂလာဆိုတာကငွေကြီးကြီးပဲမကပါကျန်တဲ့ဂဏပေါင်းသဆဆန်ရေးလူမှုရေးကျမ်းမာရေးငွေကြေးနုပညာစတဲ့ကဏ္ဍတိုင်းမှာတင့်ကိုအမြင့်ဆုံးကိုပို့ဆောင်ပေးနိုင်တာဖြစ်တယ်